အားလုံးမင်္ဂလာပါ Greek Dance Chapter 5စာမျက်နှာ94 95 96အဲ့ဒီစာမျက်နှာ3မျက်နှာမှာပါတဲ့အကြောင်းအရာတွေကိုဆရာမတို့မလေ့လာခင်မှာအရင်ဆုံး genetic နဲ့ပတ်သက်တဲ့ concept အခြေခံတွေကိုသင်ပေးနေတာဖြစ်တယ်เนาะအဲ့တော့အခုလောလောဆယ်ဆိုရင်ကျွန်မ part A ကနေစလိုက်တယ်ဒါအခုဆိုရင်ပါလဲနောက်ဆုံးအပိုင်းဖြစ်တဲ့ part C ကိုရောက်လာပြီအဲ့တော့ဒီနေ့ part C မှာဘာတွေအကြောင်းပြောမလဲဆိုတော့ DNA molecule structure အကြောင်းကိုပြောမယ်ပြီးတဲ့အခါမှာအဲ့ဒီ DNA molecule ပေါ်မှာရှိတဲ့ genes ဆိုခေါ်တဲ့မျိုးရိုးဗီဇ molecule တွေအကြောင်းကိုပြောပါမယ်အဲ့တော့ဒီနေ့ဘာမှအတိတ်ဒီအကြောင်းကိုမပြောခင်ပါပြီးခဲ့တဲ့သင်ခန်းစာတွေကအကြောင်းအရာတွေကိုအနှစ်ချုပ်ပြီးတော့ပြောကြည့်အောင်เนาะအဲ့တော့မျိုးရိုးလက္ခဏာများဟာတဲ့အဲ့တော့မျိုးရိုးလက္ခဏာဆိုတာအင်္ဂလိပ်လိုဘာလို့ခေါ်လို့ရလဲ trait character phenotype အဲ့တော့မျိုးရိုးလက္ခဏာလို့ပြောလိုက်တာ ਨੇ เนาะဘာတွေကိုဆိုလိုတယ်လဲဆိုတာသဘောပေါက်အောင်မယ်ပြင်ပရုပ်ပိုင်းဆိုင်ရာအတွင်ပြင်လဲပါတယ်နောက်တကစိတ်ပိုင်းဆိုင်ရာလဲပါတယ်အပြုတ်မှုပိုင်းဆိုင်ရာလဲပါတယ်ဟုတ်ပြီနော်အဲ့တော့ဒါတွေရရှိရပြုတ်ခဲ့ပြီးသားပါအဲ့တော့မျိုးရိုးလက္ခဏာတွေဟာတဲ့လူတစ်ယောက်နဲ့တစ်ယောက်တရားရာဂိုင်းတုံးထပ်တူမတူဘူးအဲ့တော့ချွင်းချက်တော့ရှိတယ်ပါလဲ identical twins လို့ခေါ်တဲ့ရုပ်တူတဲ့အမှွာတွေကလွင်၍ဟုတ်ပြီနော်အဲ့တော့လူတစ်ယောက်နဲ့တစ်ယောက်ကချွတ်ဆွတ်တူတယ်ဆိုတာမရှိဘူးအဲ့ဒါဘာကြောင့်လဲဆဲတဲ့မှာထုတ်လုပ်တဲ့protein အမျိုးအစားဟာတရားရာဂိုင်းတုံးထပ်တူမတူ क्वे ပြတဲ့အကြောင်းဖြစ်တယ်။ဒီလိုရှင်းနေနော်။ကဲနောက်တစ်ခုဆက်ကြည့်အောင်။အဲ့တော့ဘာဖြစ်လို့ protein အမျိုးအစားတွေဆီယမတို့မင်းတို့ရဲ့ cell တွေထဲမှာ क्वे ပြနေရလဲဆိုတော့အဲ့ဒီ cell တွေက nucleus ထဲမှာရှိတဲ့မျိုးရိုးဗီဇ gene တွေထပ်တူမတူနေလို့ဖြစ်တယ်။အဲ့တော့မင်းတို့ရှေ့ကပြောခဲ့ပြီးသား cell တွေက nucleus ထဲမှာ chromosome ရှိတယ် chromosome ဆိုဒီမှာဘာနဲ့ပြည့်လုံထားတာလဲ DNA molecule တွေနဲ့ပြည့်လုံထားတာဖြစ်တဲ့အတွက်ကြောင့်မင်းတို့ကနှစ်မျိုးပြောလို့ရတယ်။မျိုးရိုးဗီဇ genes ဘယ်မှာရှိတယ်လဲလို့မေးရင် chromosome ပေါ်မှာရှိတယ်လို့ပြောရင်လည်းမှန်တယ်။ DNA molecule ပေါ်မှာရှိတယ်လို့ပြောရင်လည်းမှန်တယ်။ကဲဒါကတော့ဘာလဲဆိုတော့ပြီးခဲ့တဲ့သင်ခန်းစာမှာเนาะပြောခဲ့တဲ့အကြောင်းအရာတွေကိုအနှစ်ချုပ်လိုက်တာဖြစ်တယ်။အဲ့တော့အခုသင်ခန်းစာအကြောင်းမှာဘာကိုပြောတော့မလဲဆိုတော့ DNA molecule ရဲ့တိဆောက်ပုံ structure နဲ့အဲ့ဒီ DNA molecule ပေါ်မှာရှိတဲ့မျိုးရိုးဗီဇ gene စီအကြောင်းကိုဆက်လက်ပြောသွားမှာဖြစ်ပါတယ်။ဒါဆိုရင်တင်ကန်းစာလေးကိုစလိုက်ကြရအောင်။အဲ့တော့ DNA ဆိုတာနာမည်အတူကောက်ရေးထားတာဖြစ်တယ်။သူ့ရဲ့နာမည်အရှိက deoxyribonucleic acid အဲ့တော့မင်းတို့ဒီမှာ D တွေ့မယ်ဒီမှာ N တွေ့မယ်ဒီမှာ A တွေ့မယ်။ဟုတ်ပြီနော်တစ်ခေါက်ပြန်ဖတ်ပြမယ်။ deoxyribonucleic acid ဟုတ်ပြီ။အဲ့တော့ DNA ဆိုတဲ့ molecule ကအမှန်တကယ် molecule အရာမှအကြီးကြီးအဲ့တော့အဲ့ဒီ DNA molecule ကိုဖြစ်ဖို့အတွက် nucleotide လို့ခေါ်တဲ့ molecule တွေအများကြီးနဲ့ဖွဲ့ကြည့်ထားတယ်။အဲ့တော့ DNA ဆိုတဲ့ molecule အကြီးကြီးရဲ့အခြေခံ molecule တွေဟာဘာတွေလဲ nucleotide molecule တွေဖြစ်တယ်။ကဲဒါဆိုရင်ဆရာမတို့က DNA အကြောင်းကိုတည်ကြည့်ရင်အရင်ဆုံးဘာအကြောင်းကိုလေ့လာသင့်လဲဆိုတော့ nucleotide molecule အကြောင်းကိုလေ့လာသင့်တယ်။ကဲဟုတ်ပြီ။အဲ့တော့ nucleotide molecule တစ်ခုမှာအလုံးပေါင်းအစိတ်အပိုင်း၃ပိုင်းပါဝင်အောင်တွေ့ရမယ်။ပထမတစ်ပိုင်းက deoxyribose sugar လို့ခေါ်တဲ့တကြားပြီးတဲ့အခါမှာ phosphate PO4 ပြီးတဲ့အခါမှာ nitrogen ပါတဲ့အစိတ်အပိုင်း nitrogenous bases ဆိုပြီးတော့အလုံးပေါင်း၃ပိုင်းပါတယ်ဆိုတော့ဒီဘက်ဘေးနားမှာဆွဲထားတာတွေ့လားဒါကဘာလဲဆိုတော့တကယ့်ကို simple diagram လေးဆွဲပြထားတယ်အဲ့တော့ဒါကဒီပါလဲ nucleotide molecule တစ်ခုပုံတကယ်တော့ကြတော့အရန်ကို molecular structure တအားရှုပ်နေတိုင်းမြင်အခု grade 10 11 12ဒီမင်းတို့ဒီသူ့ရဲ့ molecular structure ကိုကြကြနက်နက်သင်ရလိမ့်မယ်လို့မထင်ဘူးเนาะအဲ့တော့ဒီလို simple diagram လေးနဲ့ပဲမှတ်ထားပေးပါအဲ့တော့အခုဒီမှာဆွဲထားတဲ့ပြင်စကံလေးเนาะအဲ့ဒီပြင်စကံလေးကဘာကိုကိုစားပြုလဲဆိုတော့ deoxyribose sugar ဆိုတဲ့အပိုင်းကိုကိုစားပြုတယ်ပြီးတဲ့အခါမှာဒီ subunit ကတော့ phosphate ကိုကိုစားပြုတယ်ပြီးတဲ့အခါမှာဒီဘက်ကrectangle လို့ခေါ်တဲ့เนาะဒီအပိုင်းလေးကသူကဘာလဲဆိုတော့ nitrogen နဲ့ပြည့်လုံထားတဲ့အစိတ်အပိုင်းဆိုပြီးတော့အလုံးပေါင်း 1 2 3 သုံးပိုင်းနဲ့ဖွဲ့စည်းထားတယ်။ကဲနောက်တစ်ခုဆက်ကြည့်အောင်အဲ့တော့ nitrogenous bases အလုံးပေါင်း4မျိုးရှိတယ်။အဲ့တော့ဒီ nitrogenous bases က4မျိုးရှိတယ်။နာမည်တွေက adenine thymine cytosine guanine เนาะအဲ့တော့4မျိုးရှိတယ်ကဲအဲ့တော့မင်းတို့သိရမှာက nucleotide ဟာ phosphate နဲ့ deoxyribose sugar မှာဘာမှပြောင်းလဲမှုမရှိတော့လဲ nitrogen ဟောဒီဘက်က nitrogenous bases မှာတချို့ nucleotide က adenine နဲ့ပြည့်လုံထားတယ်တချို့ nucleotide က thymine နဲ့ပြည့်လုံထားတယ်
တချို့ nucleotide က cytosine တချို့က guanine နဲ့ပြုလုပ်ထားတယ်အဲ့တော့မင်းတို့ခေါင်းထဲမှာသိရမှာက DNA molecule မှာ nucleotide 4မျိုး၄စာရှိတယ်ဆိုတော့သိထားတယ်ဒါဆိုရင်ဆုံးအောင်ဆရာမပြတ်ထားတာကအခုပြောနေတဲ့ nucleotide ကို simple diagram နဲ့ပြထားတာတကယ် molecular structure ဒီဘက်မှာပြထားတယ်ဒါပေမဲ့ဒါကြီးကိုကြည့်ပြီးတော့လန့်ဖြတ်မသွားနဲ့ဒါဘာမှမင်းတို့ကြက်စရာမလိုအဲ့တော့ဆုံးအောင်ပြောသလိုပဲdeoxyribose sugar နဲ့เนาะဒီအပိုင်းနဲ့ phosphate နဲ့အဲ့ဒီနှစ်ခုကအမြဲတမ်းတက်သမှတ်ထင်မပြောင်းမလဲကဲဒီဥစာကဘာလဲဆိုရင်เนาะဒီဘက်ကကောင်းကအဲ့ဒါ adenine ဆိုရင်နောက်ထပ်တစ်ခုပြမယ်ဒီမှာက thymine နောက်ထပ်တစ်ခုပြမယ်ဒီမှာက cytosine ဒါနောက်ဆုံးတစ်ခုဒါကဘာလဲ guanine ရှင်းပြီเนาะကဲအဲ့တော့အားလုံးပေါင်း nucleotide လေမျိုးရှိတယ်ဆိုတာကိုဒီလို molecular structure လေးညင်ပြထားတယ်တောတော့မင်းတို့ဘာမှအလွတ်ကျက်စရာစွဲစရာမလိုဟုတ်ပြီနော်ကဲအဲ့တော့ဆက်ပြီးတော့ကြည့်အောင်အခုအလဲကောင်က deoxyribose sugar ကိုကြည့်လိုက်ပါသူကဘာလဲဆိုတော့ကာဗွန်၅လုံးပါတဲ့နော် 5 carbon sugar လို့လည်းခေါ်တယ်ကာဗွန်၅လုံးပါတဲ့ကြောင့်အဲ့တော့ကာဗွန်နေဟာဘယ်မှာရှိလဲဆိုရင်ဒီ molecule ရဲ့ဒီလိုမျိုးအခုဒီမှာ pentagon ပါလဲပြင်စကန်အဲ့ဒီပြင်စကံရဲ့ဓာတ်ဒီတောင်မှာကာဗွန်တစ်လုံးရှိတယ်သူ့ကိုကာဗွန်နံပါတ်1လို့ခေါ်တယ်။တခါအဲ့လိုပဲဒီတောင်လေးမှာလည်းနောက်ထပ်ကာဗွန်တစ်ခုရှိတယ်သူ့ကျတော့ကာဗွန်နံပါတ်2ပေါ့နော်။တခါဟောဒီတောင်လေးမှာလည်းကာဗွန်လေးတစ်ခုရှိတယ်အဲ့ဒါကာဗွန်နံပါတ်3တခါဟောဒီနေရာမှာလည်းတောင်လေးမှာကာဗွန်နံပါတ်ကာဗွန်လေးတစ်ခုရှိတယ်သူ့ကကာဗွန်နံပါတ် 4ဒါပေမဲ့ဟောဒီထက်ကကာဗွန်မဟုတ်ဘူးနော်သူကအောက်ဆီဂျင်ကဲအဲ့တော့ကာဗွန်5ကဘယ်မှာလဲကာဗွန်နံပါတ် 5ကဘယ်မှာလဲဆိုတော့ဟောဒီနေရာမှာcarbon number 5ရှိတယ်အဲ့တော့ဆိုလိုတာကဟောဒီ phosphate PO4 ဟာ carbon number 5ကိုလာပြီးတော့ဆက်ထားတာအဲ့တော့မင်းတို့အနေနဲ့ဒီ carbon lead ရဲ့ position ပေါ့နော်တည်နေရာလေးတော့တည်ထားမှာလွယ်လွယ်လေးပါဟုတ်တယ်နော် carbon number 1ကနေ carbon number 5ထိကဲအဲ့ဒါလေးတော့မင်းတို့တည်ထားပါအခုဒါဆိုရင်မင်းတို့ဒီ nucleotide molecule တစ်ခုရဲ့အကြောင်းကိုဒီလောက်သိရင်လုံလောက်ပြီကဲအခုဒီစာမျက်နှာမှာဆရာမအခုဒီမှာ nucleotide လေးတစ်ခုပြထားပါတယ်เนาะ sugar ပါမယ် NB ဆိုတာ nitrogenous base ပါမယ်နောက်ဟိုဘက်ကအဝါလုံးလေးရတာပါလေ phosphate ကဲအဲ့ဒီမှာစောစောကပြောထားရင်မှတ်မိရေနော်ဒီနေရာဟာခဏလေးနော်အဲ့တော့ဒီနေရာလေးဟာဒါပါလေ carbon number 3ရှိတဲ့နေရာလေး carbon 3ရှိတဲ့နေရာလေးเนาะကဲဒါဆိုရင်နောက်တစ်ခုပြလိုက်မယ်ကဲအခုဒီမှာနောက်ထပ် nucleotide တစ်ခုထွက်လာပြီအဲ့တော့ဒီ nucleotide နှစ်ခုကိုဆရာမတို့ဆက်ရအောင်ဘယ်လိုဆက်မလဲဆိုတော့ပထမတစ်ခုရဲ့ carbon 3နဲ့အခုနောက်ထပ်ဒုတိယ phosphate နဲ့ကြားထဲမှာ phosphodiester bond လို့ခေါ်တဲ့ chemical bond တစ်ခုပေါ်လာတယ်။အဲဒါမြင်မင်းတို့အခုဒီအဆင့်မှာဒီ bond ရဲ့နာမည်ကိုမှတ်မိစရာမလိုဘူးနော်။ဘာလို့ခေါ်လဲ phosphodiester bond လို့ခေါ်တယ်။သိစရာမလိုဘူး။အဲ့တော့မင်းတို့သိထားမှာပထမ nucleotide နဲ့ဒုတိယ nucleotide ဘာလို့ထားလဲဆက်ထားတယ်။ဘာနဲ့ဆက်ထားလဲ chemical bond တစ်မျိုးနဲ့ဆက်ထားတယ်ဓာတုဓာတ်စီတစ်မျိုးနဲ့ဆက်ထားတယ်လို့တည်ထိုင်တော့ပြီကဲဒါဆိုရင်ဒီမှာနောက်ထပ်တတိယတစ်ခုဆုံးသွားတိုင်းပဲဒီက carbon 3နဲ့ဒီဘက်က phosphate နဲ့ဆက်ထားတယ်ဟောဒီမှာနောက်ထပ်တစ်ခုလာပြန်ပြီ carbon 3နဲ့ဟောဒီနောက်ထပ် phosphate နဲ့ဆက်ထားတယ်ကဲအဲ့တော့အခုဒီအတိုင်းစာဆိုရင်ဆရာမတို့အခုဆွဲလိုက်တာ nucleotide 4ခုကိုဘာလို့ထားလဲ chemical bond လို့ခေါ်တဲ့ဓာတ်စီတွေနဲ့ဘာလို့ထားလဲဆက်ထားတယ်အဲ့ဒီလိုပဲအများကြီးပဲရှိတယ်နော်အဲ့ဒီလို nucleotide တွေအများကြီးရှိတယ်ဒီနေရာမှာထပ်မဆွဲတော့အများကြီးရှိတယ်လို့ဒါယူဆထားလိုက်တော့ကဲဟုတ်ပြီဒီမှာမင်းတို့အတုံးနှုံးလေးတွေသိဖို့ရှိတယ်အဲ့တော့ phosphate နဲ့အဝါရောင်နဲ့ဆွဲထားတဲ့ phosphate အလုံးလေးတွေနဲ့ pentagon နော်ပြစ်စကံ sugar နဲ့ချိတ်ထားတဲ့အတွက်ကြောင့်ဒီလိုတန်းဆက်ကြီးဖြစ်နေတယ်အဲ့ဒီတန်းဆက်ကြီးကိုဘာလို့ခေါ်လဲဆိုတော့sugar နဲ့နောက်တစ်ခုကဗာလဲ phosphate နဲ့တွဲထားတဲ့အတွက်ကြောင့်သူ့ကို sugar phosphate ကြောယိုးတိုင် big bone လို့ခေါ်လိုက်တယ်မြင်နေနော်အဲ့ဒီ sugar phosphate big bone ကနေပြီးတော့မှဟောဒီလို nitrogenous base တွေ nitrogenous base တွေကဗာလုံနေရတယ်ဘေးဘက်တွေကိုထွက်နေတာကဲအဲ့ဒါဆိုရင်မင်းတို့မျက်စိထဲမှာဒါအဲ့ဒါမျိုးတွေအများကြီးအခုဒီမှာသင်ဆရာမပြထားတာ nucleotide 4ခုပဲပြထားတယ်မင်းတို့မျက်စိထဲမှာအဲ့ဒါမျိုးတွေဟာလာယာနဲ့ချီပြီးတော့အများကြီးချိတ်ဆက်ထားတဲ့တန်းဆက်ကြီးလို့ဒါမျက်စိထဲမှာမြင်လိုက်တော့ဟုတ်ပြီနော်အဲ့တော့
အဲ့ဒီတန်းကြီးတန်းလုံးကိုဘာလို့ခေါ်လိုက်လဲဆိုတော့ one strand strand ဆိုတော့အမြင်ပေါ့ကွာ DNA ရဲ့ strand တစ်ခုလို့မြင်လိုက်ပြီတော့ one strand of DNA အဲ့တော့ DNA အမြင်တမြင်ကိုအမြင်တန်းကို nucleotide ရာပေါင်းများစွာဖြင့်ဘာလို့ထားလဲဒီလိုမျိုးဖွဲ့စည်းထားတယ်ကဲအဲ့တော့ DNA molecule မှာအဲ့ဒါမျိုးနှစ်တန်းရှိတယ် two strand ရှိတယ်ကဲအဲ့တော့ two strands ကိုဆီယမနောက်ဆံမျက်နှာမှာကျွန်မဆွဲပြမယ်အဲ့တော့မင်းတီယာမှာဒီဆံမျက်နှာမှာမင်းတို့တီယာမှာကဘာတီယာမလဲ DNA molecule ဖြစ်ဖို့အတွက်ဒါမျိုး strand နှစ်ခုလောက်အပ်တယ်ဆိုတာသိထားရမယ်ကဲဒါဆိုရင်အခုဆံမျက်နှာမှာမင်းတို့တွေ့နေရတာက nucleotide တွေအများကြီးတန်းစီပြီးတော့ချိတ်ထားတဲ့ဘာကြီးလဲ DNA molecule ရဲ့ one strand အဲ့တော့အခုဒီမှာရေးထားတာဒီမှာဆီယမရေးလိုက်မယ်နော်အခုဒီမှာဆွဲထားတာဒီဒါပါလဲအမြင့်တမြင့် one strand of ဘာလေးနဲ့ပြုလုပ်ထားတာလဲ nucleotides အဲ့တော့ DNA molecule မှာအဲ့ဒါမျိုး strand ဘယ်နှစ်ခုရှိမယ်ပြောထားလဲနှစ်မြင့်ကဲအခုလောလောဆယ်တက်မြင့်မယ်ဆရာမပြထားသေးတယ်ကဲအဲ့တော့ကြည့်အောင်အဲ့ဒီတမြင့်မှာဒီဘက် phosphate နဲ့ဒီဘက် phosphate နဲ့အဆုံးသတ်ထားတဲ့အဖျားကို5 prime လို့ခေါ်တယ်ဒီလိုလေးရေးတယ်နော် 5prime ဒီလိုနောက်ကနောက်ပြစ်ကလေးလိုတခုထည့်5 prime အဖျားဆိုတော့ end လို့ခေါ်တယ်။ဘာကြောင့်လဲဆိုတော့အဲ့ဒီဘက်မှာ carbon number 5ရှိလို့ကဲဒါဆိုရင်စန့်ကျင်ဘက်ဒီအောက်မှာကြာတော့ carbon number 3နဲ့အဆုံးတက်နေလို့ဒီဘက်အဖျားကိုကြာတော့နော် carbon number 3နဲ့အဆုံးတက်တဲ့အတွက်ကြောင့်ဒီဘက်အဖျားကိုကြာတော့ဘာလို့ခေါ်လဲဆိုတော့3 prime လို့ခေါ်လိုက်တယ်။တဖျားက5 prime end စန့်ကျင်ဘက်အဖျားက3 prime end ဒါ carbon number 5နဲ့ carbon number 3ကိုညွှန်ပြီးတော့နာမည်ပေးထားတာရှိပြီနော်ကဲဒါဆိုရင်နောက်ဒုတိယ strand ကိုဆက်မပြမယ်ကဲအဲ့တော့ဒုတိယ strand နဲ့ပထမ strand နဲ့တည်နေပုံကြည့်နှစ်ခုကဟိုဘက်ဒီဘက်ရှင်ရဲ့အပြိုင်ရှိတယ်ဒါပေမဲ့တစ်ခုနဲ့တစ်ခုလားရပြက်ပြောင်းပြန်စောက်ထိုးဟုတ်ပြီနော်အခုဒီဒုတိယ strand အတွက်ဆိုရင်ဒီဘက်မှာ carbon number 3ဒါကြောင့်ဒီဘက်ကဒါပါလေ3 prime end ဖြစ်သွားမယ် 3 prime end ဖြစ်သွားမယ်ဒီဘက်မှာကျတော့ဗာလေ5 prime end ဖြစ်သွားမယ်ဆိုတော့ DNA molecule ဒီ nucleotide အမြင်နှစ်မြင်နှစ်ပြုလုပ်ထားတယ် two strands of nucleotide အဲ့ဒီနှစ်ခုကတစ်ခုနဲ့တစ်ခု parallel ပြန်ရက်တော့ပြန်ရက်ဒါပေမဲ့စန့်ကျင်ဘက်ပြောင်းရပြောင်းပြန်ပြန်ရက်ရှိနေတယ်ဒါကြောင့်ဒီစကားလုံးလေးတုံးနေပေါ့ NT PARALLE parallel လို့ခေါ်တယ်ပြန်ပြမယ်နော် nucleotide strand တစ်ခုရှိတယ်အဲ့ဒီတစ်ခုကတစ်ခုတစ်ခုရှင်ရဲ့တို့တော့စောက်ထိုးပြောင်းပြန်ဒီကြောင့် two strands က anti parallel လို့ပြောကြတယ်ကဲရပြီကဲအဲ့တော့ဒီအမြင့်နှစ်မြင့်ကိုဘယ်လိုဆက်ထားလဲဆိုတာပြောပြမယ်အဲ့ဒီမှာ nitrogenous base မျက်နှာချင်းဆိုင်နှစ်ခုဟောပြီနော်အဲ့ဒီ nitrogenous base တွေဟာတစ်ခုနဲ့တစ်ခု hydrogen bond နေနဲ့hydrogen bond နေနဲ့မျက်နှာချင်းဆိုင်ချိတ်ထားကြတယ်။ကဲအဲ့တော့ဒီ hydrogen bond နေကြောင့် nitrogen nitrogenous base တွေရဲ့ကြားထဲက hydrogen bond နေကြောင့်အခု DNA molecule ရဲ့အမြင့်နှစ်မြင့်ဟာဘာဖြစ်သွားပြီလဲ။ချိတ်ထားပြီ။နှစ်ခုကဆက်ထားပြီ။အဲ့တော့ဒါတွေဟာဘာတွေလဲ။ hydrogen bond နေ H bond လို့ဒီမှာဆက်မရေးထားလိုက်ပြီ။ကဲအဲ့ဒီလို hydrogen bond นี่ก็เลยเนาะฉิฉินไหนฉิตาไม่หอบูเมเนชิ้นสายก็ดา C ဆိုရင်ဒီဘက်မှာ G ဖြစ်ရမယ် C ဆိုတာไซโทซินကိုပြောရအောင်เนาะ G ဆိုတာกัวนีนကိုပြောရအောင်เนาะအဲ့တော့ไซโทซินเนี่ยกัวนีนဟာฉิလို့ရတယ်ไซโทซินဒီ A ကိုฉิလို့မရဘူး T ကိုလည်းฉิလို့မရဘူး C က G เนี่ยပဲฉิတယ် G က C เนี่ยပဲฉิတယ်แกအဲ့တော့နောက်တစ်ခုက G ဆိုရင်ဟိုဘက်เมเนชิ้นสายอ่ะ C ပဲဖြစ်ရတဘောပါပြီเนาะကဲတကဒီဘက်က T ဆိုရင်ဟိုဘက်က A ဖြစ်ရမယ်ဒီဘက်က A ဆိုရင်ဒီဘက်ကဘာဖြစ်ရမလဲ T ဖြစ်ရကဲအဲ့တော့ nitrogen base တွေဟာချိတ်ကျင်တယ်လို့ချိတ်တွဲကျင်တယ်လို့တွဲထားတာမဟုတ်ဘူး cytosine ဒီ guanine နဲ့ပဲချိတ်တယ်အဲ့ဒီလိုပဲ adenine ဒီ thymine နဲ့ပဲချိတ်တယ်အဲ့ဒီလိုမျိုးဇုံတွဲတွဲတဲ့နေရာမှာအဲ့ဒီလိုတိတိကျကျဇုံတွဲတွဲကြတယ်။အဲ့ဒီအတွက်ကြောင့်ဘယ်လိုပြောလဲဆိုတော့ဒီစလုံးကိုတုံးတယ် complementary
basis တွေလို့ခေါ်တယ်အဲ့တော့ C နဲ့ D ဟာ complementary basis တွေဖြစ်တယ် A နဲ့ D ဟာ complementary basis တွေဖြစ်တယ် C က D ကိုတွဲလို့မရဘူး A ကိုတွဲလို့မရဘူးထို့တူရဲ D က C ကိုတွဲလို့မရဘူး G ကိုတွဲလို့မရဘူးဟုတ်ပြီနော်အဲ့တော့၎င်းတို့သည် complementary basis များဖြစ်ကြတယ်အဲ့တော့ CD G နဲ့ပဲတွဲမယ် GDC နဲ့ပဲတွဲမယ် ADT နဲ့ပဲတွဲမယ် TD A နဲ့ပဲတွဲမယ်အဲ့ဒီလိုမျိုးเนาะသတ်မှတ်ထားတဲ့သတ်မှတ်ချက်ကိုဘာလို့ပြန်လဲဆိုတော့ complementary base pairing rule လို့ခေါ်တယ်ရေးကြည့်ရအောင် complementary base pairing rule တော့ပါပြီလားကဲဟုတ်ပြီဒါဆိုရင်အခုဆရာမတို့မြင်တဲ့အတိုင်းပဲ DNA molecule မှာ two strand of nucleotide တစ်ခုနဲ့တစ်ခု anti parallel ပြောင်းပြန်ရှင်ရရှိနေကြပြီဟုတ်ပြီနော်ပြီးတော့ nucleotide nitrogen bases တွေကလည်းဘာ root ကိုသူကလိုက်နာလဲ complementary base pairing root ကိုလိုက်နာပြီးတော့ hydrogen bond နေနဲ့ချိန်ထားတယ်ဟုတ်ပြီကဲအဲ့ဒါပြီးရင်ဒီမှာဆက်မပုံဆွဲလို့တော့မရဘူးအဲ့တော့မင်းတို့အာယုံထဲမှာသာစဉ်းစားကြည့်လိုက်အဲ့ဒီအမြင်နှစ်မြင်ကိုမင်းတို့လိမ်ပလိုက်နော်အဲ့ဒီအမြင်နှမြင်ကိုစိတ်ထဲမှာလိမ်ပလိုက်နော်အာယုံထဲမှာလိမ်ကြည့်လိုက်အဲ့ဒီခါကျတော့ဘယ်လိုပုံစံဖြစ်သွားလဲဆိုတော့တမြင်ကဒီလိုဆိုရင်နောက်တမြင်ကဒီလိုဖြစ်သွားပြီ။ဟုတ်ပြီနော်အမြင်နှမြင်ဘာလို့လဲလဲလိမ်လိုက်ပြီ။ဟောဒါဆိုရင်အဲ့ဒါဘာရောက်သွားပြီလဲ DNA molecule တခုပြီးသွားပြီ။ကဲဒါဆိုရင်ဆီယမတို့ဒီစာမျက်နှာ85နဲ့86မိတို့ဖတ်ဆောင်တော့မှပြီးထားတဲ့စာပိုက်ကိုဖတ်ကြည့်လိုက်အောင်နော်။ deoxyribonucleic acid DNA တဲ့ဒါစာမျက်နှာ85မှာမိတို့တွေ့ရပါလိမ့်မယ်။ DNA ဆိုတာဟာတဲ့ chemical substance ဓာတုပစ္စည်းတခုဖြစ်တယ်။found in the chromosome မှာတွေ့ရှိရတယ် of the nucleus of a cell အဲ့တော့ဒီဘက်ကိုနောက်ကနေပြန်ကြည့်ရအောင် cell တစ်ခုထဲမှာရှိတဲ့ nucleus ထဲက chromosome တွေထဲမှာတွေ့ရှိရတဲ့ဓာတုပစ္စည်းဖြစ်ပါတယ်တဲ့ DNA is the basic of inheritance in all organisms အဲ့တော့ DNA ဆိုတာသက်ရှိများအလုံးအတွက် basic အခြေခံ inheritance ဆိုတာမျိုးရိုးဗီဇဖြစ်ပါတယ်ကဲနောက်တစ်ခုစကြည့်အောင် DNA ရဲ့တိဆောက်ပုံ A molecule of DNA is made from two strands of nucleotide DNA molecule တခုကို nucleotide အမြင်နှစ်မြင်ဖြင့်ပြုလုပ်ထားတယ် Each nucleotide contains ဆိုတာပါဝင်တယ်အဲ့တော့ nucleus တခုမှာတဲ့ဘာတွေပါဝင်လဲဆိုတော့နံပါတ်1 nitrogenous base နံပါတ်2 sugar molecule နံပါတ်3 phosphate group သုံးခုပါအဲ့ဒီမှာ nitrogenous base ကတဲ့ either တခုမဟုတ်တခု adenine မဟုတ်ရင် thymine အဲ့ဒါမှမဟုတ်ရင် cytosine ဒါမှမဟုတ်ရင် guanine ဆိုပြီးတော့အဲ့ဒီ၄ခုတည်းကတခုမဟုတ်တခုဖြစ်မယ်တဲ့ကဲနောက်လို့ဆက်ကြည့်အောင် in the two strands of DNA အဲ့တော့ DNA molecule DNA strand အမြင့်နှစ်မြင့်ပြောပြီးပြီနော်နှစ်မြင့်ဟာမျက်နှာချင်းဆိုင်သို့တော့လားရဆန့်ကျင်ပဲမင်းချင်းဆိုင်ရှိတဲ့ DNA strand နှစ်ခုမှာ nucleotide တွေဟာတစ်ခုနဲ့တစ်ခု hydrogen bond နဲ့ဆက်တယ်။ဒါပေမဲ့ဆက်ကျင်တိုင်းဆက်တာမဟုတ်ဘူးเนาะ။ adenine က always အမြဲတမ်း pair ဆိုတာတွဲလိုက်တယ်ဆက်လိုက်တယ်။ဘာနဲ့တွဲလိုက်လဲဆိုတော့သူ့ရဲ့မင်းချင်းဆိုင်တည့်တယ်မှာရှိတဲ့ thymine ပါတဲ့ nucleotide နဲ့ချိန်တယ်။အဲ့ဒီလိုပဲ guanine ကမင်းချင်းဆိုင်ကเนาะ cytosine ပါတဲ့ nucleotide နဲ့သူပါလုပ်နေချိန်ပဲအဲ့ဒီအတွက်ကြောင့် adenine and thymine are complementary bases အဲ့တော့ adenine နဲ့ thymine ကိုအတွဲလို့ခေါ်မယ်အတွဲ basis လို့ခေါ်မယ်အဲ့ဒီလိုပဲ cytosine နဲ့ guanine ကနောက်တွဲ complementary bases always bind with each other complementary bases တွေဟာတစ်ခုနဲ့တစ်ခု always အမြဲတမ်း bind ဆိုတာပါလို့လဲတွဲတယ်ပြောပြီးပြီဘာနဲ့တွဲလဲ hydrogen bond နဲ့တွဲတယ်ကဲအဲ့တော့ A ကအမြဲတမ်း T နဲ့ပဲတွဲမယ် G ကအမြဲတမ်း C နဲ့ပဲတွဲမယ်အဲ့ဒီအတွက်ကြောင့် always အမြဲတမ်း fixed အတိနော် fixed pair ဆိုတော့အတိစုံတွဲတွေဖြစ်တယ် This is known as base pairing rule အဲ့ဒီလိုလိုက်နာခြင်းကို base pairing rule လို့ခေါ်ပါတယ်ကဲနောက်တစ်ခုအခုဆရာမတို့ဆွေးသွားတဲ့ပြသွားတဲ့ DNA ဘယ်လိုခေါ်မလဲဒီ helix ပေါ့နော်ဒီကြောင်လင်ပုံတရံလိမ်နေတဲ့ DNA molecule ဟာတဲ့can replicate itself replicate ဆိုတာပုံတူကူးတာပြောတာเนาะ DNA ဟာ molecule ဟာပုံတူကူးမယ်
Ara miru sena ji be chei ma pung de ku ma le. Sen ta long ga ni sen na long kwe ro me so ro ma DNA ko tu ga pung tu ku da. No? Ke ai lo. So replication is able to pass genetic information from the generation to the next generation as a genetic code. Genetic code ဆိုရဲ့အကြောင်းကိုဆရာမနောက်မှာဆက်ပြီးတော့ရှင်းတော့မယ်။နောက်ဆိုင်မင်းတော့မှာရှင်းမယ်။အဲ့တော့ဆိုလိုတဲ့အဓိပ္ပာယ်ကဘာလဲ DNA ဟာသူ့ကိုယ်သူ copy ပွားနိုင်တယ် replicate အဲ့လို copy ပွားတဲ့အတွက်ကြောင့် DNA ပေါ်မှာရှိတဲ့ genetic code လို့ခေါ်တဲ့အမှန်တကယ်ဒါပါလဲမျိုးရိုးဗီဇ genes တွေကို generation မျိုးဆက်တစ်ခုကနေ next generation တစ်ခုစီကိုတဲ့ genetic information ကို pass ဆိုတဲ့အဓိပ္ပာယ် lesson ကမ်းပြီးတော့ပေးနိုင်ပါလေတဲ့ကဲအဲ့တော့ဒီစာပိတ်တစ်ခုလုံးကိုမင်းတို့နားလည်ပြီလို့ထင်တယ်။ကဲအဲ့ဒါဆိုရင်ကျွန်မနောက်ထပ်စာမျက်နှာမှာဘာအကြောင်းပြောချင်လဲဆိုတော့ genetic code ဆိုတဲ့စလုံးလေးအကြောင်းကိုရှင်းပြမယ်။ကဲဒါဆိုရင်ဒီစာမျက်နှာပေါ်မှာအခုတွေ့နေရတဲ့အမြင်နဲ့နှစ်တန်းနဲ့ပြထားတဲ့ပုံဟာ DNA DNA molecule ပုံဖြစ်တယ်။ဒါပေမဲ့ဒါတော့အခုကျွန်မလိမ်ပြီးတော့မထားဘဲနဲ့ဒီပုံစံလေးအတိုင်းလေကတိပုံစံလေးအတိုင်းပဲပြပေးထားတယ်နော်။အဲ့တော့ဒါ DNA molecule မှာတွေ့ရမယ်ဟိုဘက်ဒီဘက်အမြင်နှမြင်အဲ့တော့မင်းတို့ကြားထဲမှာလည်းသတိထားမိလိမ့်မယ်အနီတန်းလေးတွေအပြာတန်းလေးတွေတွေ့လားအဲ့ဒါတွေကဘာတွေလဲဆိုတော့ hydrogen bond chain ဟုတ်ပြီနော်အဲ့တော့တခုသတိထားမိပါလိမ့်မယ်နော် C နဲ့ G နဲ့ကြားထဲမှာ hydrogen bond 3ခုရှိတယ်3တန်းတွေ့မယ်ဒါပေမဲ့ A နဲ့ D နဲ့ကြားထဲမှာကျတော့2တန်းပဲတွေ့လိမ့်မယ်အဲ့တော့ဆိုလိုတာက hydrogen bond ဒီ C နဲ့ G နဲ့ကြားထဲမှာ hydrogen bond 3ခုရှိပြီးတော့ A နဲ့ D နဲ့ကြားထဲမှာ hydrogen bond ကနှစ်ခုရှိတယ်ဆိုတာမင်းတို့သိထားရပြီ။ဟုတ်ပြီ။ကဲအဲ့တော့ DNA molecule ဒီ E ကဲ့သို့အမြင်နှစ်မြင်ဖြင့်ပြည့်လုံထားတယ်။ Two strands of nucleotide ။ဟုတ်ပြီနော် nucleotide အမြင်နှစ်မြင်နဲ့ပြည့်လုံထားတယ်။ဒါပေမဲ့အဲ့ဒီနှစ်မြင်တွေကတစ်မြင်ပုံမှာပဲစသုံးကပြောတဲ့ genetic code လို့ခေါ်တဲ့သင်္ကေတ genes ရှိတယ်။ကဲအဲ့တော့အခုဒီမှာတက်မြင်ပြထားလိုက်ပြီအဲ့ဒီတက်မြင်ကဘာလဲဆိုတော့ genetic code တွေကိုတင်ထားပြတယ်အမြင်ကဲအခုမင်းတို့မြင်တဲ့အတိုင်းပဲဒီဘေးက nitrogen base ကိုကြည့်လိုက်ပါ nitrogen base ကိုကြည့်လိုက်မယ်ဆိုရင်ဆရာမတို့3ခုလိုက်တွဲရအောင် C ရဲ့ T ရဲ့ T ရဲ့တွဲတွဲမယ်နော်တခါဒီဘက်မှာ GTC တွဲတွဲရအောင်နောက်ပြီးတော့ GCT တွဲရမယ်နောက်ပြီးတော့ CCA ရှိပြီ။ဆိုပြီးတော့3ခုစီတွဲလိုက်မယ်။အဲ့ဒီ3ခုတွဲလေးတွေကို codon လို့ခေါ်တယ်။ CODON codon လို့ခေါ်တယ်။ဟုတ်ပြီနော်။ KT နားလေးမှာဖြတ်လိုက်ပါမယ်နော်။မရေးတော့ပါဘူးနော်။ codon လို့ခေါ်တယ်။အဲ့တော့ဒီမှာ codon ဘယ်နှခုဆရာမတွဲပြထားလဲ။တစ်ခု၊နှစ်ခု၊သုံးခု၊လေးခုတွဲပြထားတယ်။ကဲအဲ့တော့အဲ့ဒီ codon 4ခုရဲ့အတိအပယ်ကဘာလဲဆိုတာကြည့်အောင်။အခုဒီမှာဆရာမနောက်ထပ်ဇာတ်ဝတ်ကလေးတစ်ခုပေးလိုက်တယ်။အဲ့ဒီဇီယာဘွက်ကဘာလဲဆိုတော့ဒီမှာကြည့်တွေ့လား first base in codon နဲ့ codon မှာပါတဲ့ပထမ nitrogen base ဒါကဒုတိယ nitrogen base ဒါကတတိယ nitrogen base သဘောပေါက်နေနော်ကဲဟုတ်ပြီကဲအဲ့တော့ဒီဘက်ကဒီအမြင်မှာကြည့်အောင်ဒီဘက်က DNA အမြင်ပေါ်မှာပထမ3ခုတွဲကပထမ3ခုတွဲဆိုတော့ပထမ codon ကပါလေ CTT တဲ့အဲ့တော့ CTT ဆိုတော့ဒီဘက်ကဇယားလေးထဲမှာကြည့်အောင်။အော်တခုပြောအောင်မယ်။ဒီဇယားကဘာကိုပြထားတာလဲဆိုတော့ဒါဟာ amino acid ။ဟုတ်ပြီနော်။ amino acid အလုံးပေါင်းအခု20ရှိတယ်လို့ရှေ့တုန်းကပြောခဲ့ပါတယ်။အဲ့တော့ဒါ amino acid အခု20အတွက်ဒါပါလေဆိုတော့သင်္ကေတတယ်။ကဲအဲ့တော့ကြည့်အောင်။ပထမသင်္ကေတကပါတယ်လေ CTT အဲ့တော့ဆရာမတို့ CTT ကိုရှာကြည့်အောင်အဲ့တော့ first base က C ဒုတိယ base က T တတိယ base ကလည်း T အဲ့တော့ CTT ဆိုတော့ရှာကြည့်တဲ့အခါမှာဟောဒီမှာတွေ့ပြီ CTT ဆိုတာ LEU လူစင်းနော်အဲ့တော့ CTT ဆိုတာလူစင်း amino acid အတွဲသင်္ကေတဟုတ်ပြီကဲဒါဆိုနောက်ခုကြည့်အောင်နောက်တစ်ခုကပါလဲဆိုတော့ G ရဲ့ T ရဲ့ C ရဲ့ကဲနော်အဲ့တော့ GTC ဆိုပြီးနောက်တစ်ခါ codon တစ်ခုလာပြီအဲ့တော့နောက် codon မှာ GTC ဆိုတော့ကဲဒီမှာကြည့်အောင်ဒါ G ရဲ့ဟောဒီမှာ T ရဲ့ပြီးတော့ဒီမှာ C ရဲ့ကဲအဲ့တော့ GTC ဆိုတာပါလဲရှာကြရအောင်အဲ့တော့ GTC ဆိုတာပါလဲလို့ရှာလိုက်တော့ဟောဒီမှာတွေ့ပါပြီ
GDC ဆိုတာ VAL valine လို့ခေါ်တဲ့ amino acid ရဲ့သင်္ကေတဟုတ်ပြီကဲနောက်တစ်ခုဆက်ကြည့်မယ်နောက်တစ်ခုကဘာလဲဆိုတော့နောက်တစ်ခုက GCT ကဲအဲ့တော့ GCT ကိုဒီစရာဘက်မှာရှာကြည့်ကြအောင်ဆိုအဲ့တော့ GCT ဟောဒီမှာတွေ့ပြီ GCT ကဒီမှာ ALA လို့ခေါ်တဲ့ alanine เนาะ alanine amino acid ရဲ့သင်္ကေတဟုတ်ပြီကဲနောက်တစ်ခုရှာကြည့်အောင် CCA ကဲအဲ့တော့ CCA ဆိုတော့ဘယ်မှာပါလဲရှာကြည့်မယ်အဲ့တော့ CCA ကရှာလိုက်တော့ဟောဒီမှာတွေ့ပြီ CCA ကPRO proline လို့ခေါ်တဲ့ amino acid ရဲ့သင်္ကေတဆိုတော့အခုဆရာမပြောနေတာကဘာလဲဆိုတော့ဟောဒီ DNA ဟောဒီအမြင့်တန်းကြီးပေါ်မှာဒီကနေစပြီးတော့ဟောဒီအထိအဲ့တော့ဆရာမဘောင်ခတ်လိုက်မယ်နော်ဒီကနေပြီးတော့အစကနေပြီးတော့ဟောဒီအထိသင်္ကေတတွေခန့်ဆောင်ထားတယ်ဘာသင်္ကေတတွေလဲဆိုတော့လူစင်းအတွေ့သင်္ကေတနောက်ပြီးရင်နောက်တစ်ခုကဘာလဲ valine အတွက်သင်္ကေတနောက်ပြီးတော့ alanine အတွက်သင်္ကေတနောက်တစ်ခုက proline အတွက်သင်္ကေတဟုတ်ပြီအဲ့တော့အဲ့သင်္ကေတတွေကိုအဲ့ဒီ CTT တွေ GTC တွေ GCT တွေ CCA တွေဆိုတဲ့သင်္ကေတတွေကိုဘသူကနေပြီးတော့ဘသူစီကိုတည်သွားလဲဆိုတော့ရှေ့တုန်းကတခါပြောထားဘူးလေ messenger ဆိုတဲ့ molecule လေးကဘယ်ကိုတည်သွားလဲဆိုတော့ nucleus ကနေထွက်ထွက်ပြီးတော့ ribosome စီကိုတည်သွားပြီးတယ်။မှန်ပြီလား? ribosome ဆိုပြီးတော့ဆရာမဒီလိုပုံလေးနဲ့ဆွဲလိုက်သေးတယ်လीမှန်ပြီလား?ဒီလိုပုံစံလေး။အဲ့တော့သင်္ကေတတွေက ribosome စီကိုရောက်သွားပြီ။အဲ့တော့သင်္ကေတဆိုတော့ဘာလဲလဲဆိုတော့အမြင်ပုံစံလေးနဲ့ရောက်သွားတာเนาะ။အဲ့တော့ဒီ messenger ကတည်သွားပြီးတဲ့အမြင်ကဒီလိုအမြင်လေးเนาะ။အဲ့ဒီအမြင်ပေါ်မှာဘာဒီပါသွားလဲဆိုတော့เนาะ။အခုပြောနေတဲ့ဟာဒီရဲ့เนาะ။သင်္ကေတတွေပါသွားမယ်เนาะ။သင်္ကေတတွေပုံပါသွားမယ်။အဲ့တော့ဒီအမြင်လေးအဲ့ဒီအမြင်လေးကဒီမှာလာပြီးတော့ကတ်လိုက်တယ်။ဟုတ်ပြီနော်ဒီအမြင်လေးကိုဘာလို့ခေါ်လဲ messenger molecule အဲ့တော့အဲ့ဒီ messenger molecule လေးက ribosome မှာကတ်ပြီးတော့ဒီ ribosome ကအဲ့ဒီ messenger molecule လေးပေါ်မှာရှော့စီးပြီးတော့သူ့ပေါ်မှာဘာတွေသင်္ကေတတွေဖတ်သွားတယ်။အဲ့တော့သူကသင်္ကေတတွေပေါ်လဲဖတ်သွားလိုက်ရောသူဘာတွေတွေ့သွားလဲ။သင်္ကေတတွေဖတ်လိုက်တော့ဟောသူဖတ်လိုက်တဲ့သင်္ကေတတွေကဘာတွေလဲ leucine လို့ CTT ဆိုတာပထမသူဖတ်လိုက်တယ်အဲ့တော့ CTT လို့သူဖတ်လိုက်တယ်နော်အော်ဒါ leucine ဆိုတာသိတာပဲဆိုပြီးတော့ leucine ကဒီကိုလာကတ်လိုက်ပြီဒါ leucine ကဲပြီးတော့သူဆက်ဖတ်လိုက်တယ်အဲ့တော့ဆက်လည်းဖတ်လိုက်ရော GTC ဆိုပြီးတော့သူတွေ့လိုက်တယ်အဲ့တော့ GTC ဆိုတာဘာလဲဆိုတော့အဲ့ဒါက valine ရဲ့သင်္ကေတဆိုတော့ဟောဒီမှာ valine လေးကလာကတ်သွားပြီကဲနောက်ကသူကဆက်ပြီးတော့ဖတ်တယ်ဖတ်လိုက်တဲ့အခါမှာနောက်သင်္ကေတတွေ့ပြီဘာတွေ့လဲ GCT အဲ့တော့ GCT ဆိုတော့ဒါဘာသူရဲ့သင်္ကေတလဲ alanine ရဲ့သင်္ကေတဆိုတော့ဟောဒီမှာ alanine amino acid လေးလာကတ်ပြီမြင်တယ်နော်ပြီးတဲ့အခါမှာဆက်ပြီးတော့သူဖတ်လိုက်တဲ့အခါမှာနောက်တစ်ဘာတွေ့လဲ CCA ဆိုတာတွေ့တယ်အဲ့တော့ CCA ဆိုတာတွေ့လိုက်တဲ့အခါကျ CCA ဆိုတာစောစောကပြောထားပြီးပြီအဲ့ဒါဘာသူရဲ့သင်္ကေတလဲ proline ရဲ့သင်္ကေတဆိုတော့ proline လို့ခေါ်တဲ့ amino acid လေးကဒီမှာလာကတ်လိုက်တယ်ကဲအဲ့ဒီတော့မင်းတို့အမြင်မယ်ဟောဒီ ribosome ပေါ်မှာ amino acid လေးခုပါတဲ့ဘာလေးဖြစ်လာပြီလဲပက်ပိုက်လေးဖြစ်သွားပြီရှင်းပြီလားကဲအဲ့တော့ရှေ့မှာပြောထားတဲ့အတိုင်းပဲအဲ့ဒီပက်ပိုက်လေးကဘယ်တဲ့ကိုသွားမလဲဆိုတော့ endoplasmic reticulum နဲ့ဝင်မယ်ဝင်ပြီးတော့အဲ့ဒီပက်ပိုက်လေးကခွေမယ်ခွေခောက်ပြီးတော့မှသူကဘာဖြစ်သွားလဲဆိုတော့အမျိုးမျိုးသူ့ပုံစံအမျိုးမျိုးလေးနဲ့ခွေခောက်ပြီးတော့ဟောဘာဖြစ်သွားပြီလဲ protein ဆိုပြီးတော့ဖြစ်သွားပြီကဲအဲ့တော့ဒါမြင်မင်းတို့မြင်တဲ့အတိုင်းပဲ protein ကို endoplasmic reticulum ထဲမှာပြုတ်လုလိုက်တယ်အဲ့ဒီလိုပြုတ်လုဖို့အတွက် peptide အရင်ဆုံးပြုတ်လုရတယ်အဲ့ဒီ peptide ပြုတ်လုဖို့အတွက် amino acid တွေတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခု d ribosome မှာလာကတ်ပြီးတော့ပေါင်းရတယ်ဆက်ရတယ်အဲ့ဒီမှာ peptide ဖြစ်ရကဲအဲ့ဒီတော့ ribosome မှာဘယ် amino acid လာရမယ်ဆိုတဲ့ညွှန်ကြားချက်ကိုဘယ်သူကသင်လာတာလဲ messenger ကဘေကနေတင်လာတာလေ DNA ကနေတင်လာပြီလားကဲအဲ့တော့ဒီနေရာကနေစပြီးတော့ဟောဒီအထိဓာတ်ကြီးတစ်ခုလုံးကို gene လို့ခေါ်လိုက်တယ်သို့မဟုတ် genetic code လို့ခေါ်လိုက်တယ်ရပါလားအဲ့တော့ gene ဆိုတာဘာလဲလို့မြင်ရင်
DNA ပုံက acid အပိုင်း တစ်ပိုင်း ဘာတွေနဲ့ တိဆောက်ထားလဲ nitrogen base တွေနဲ့ တိဆောက်ထားတယ် နောက်တစ်နည်းပြောမယ်ဆိုရင် nucleotide တွေနဲ့ တိဆောက်ထားတယ် နောက်တစ်ခုမင်းတို့သိရမှာ DNA molecules အရှည်ကြီးနော် ဟိုးအောက်မှာအရှည်ကြီးလာအောင်မှာ နော် ဒီမှာနေရာမဆက်လို့လောက်ဝယ်ဆွဲထားတာ အရှည်ကြီးလာအောင်မှာ အဲ့တော့ DNA molecule ရဲ့ ဒီ အလျား တက်လျှောက်လို့မှာ အခုလိုမျိုး nucleotide လေးတွေ အတွဲလိုက် အတွဲလိုက် နော် protein လုပ်ဖို့အတွက် သင်္ကေတလေးတွေအတွက် အတွဲလိုက် အတွဲလိုက် ကလေးရှိတယ် အဲ့ဒါဒီကို gene ဆိုခေါ်တယ် အဲ့တော့ gene ကိုဆရာမတို့ဘယ်လိုအတိတ်ပဲသတ်မှတ်ကြရောမလဲ ဆိုရင် gene ဆိုဒီမှာ DNA ပေါ်မှာရှိတဲ့ nucleotide အတွဲလေးတွေကို gene ဆိုခေါ်မယ် တနည်းအားဖြင့် gene ဆိုတာ nucleotide molecule တွေ ဘာတွေတည်ဆောင်ထားလဲ amino acid သင်္ကေတတွေကိုတည်ဆောင်ထားတယ် ကဲ အဲ့ဒါ gene ပဲ တစ်ခေါက်ပြန်ပြောမယ် gene ဆိုတာဘာလဲ DNA ပေါ်မှာရှိတဲ့ nucleotide အတွဲတွေကိုဘာလို့ခေါ်လဲ gene လို့ခေါ်တယ် အဲ့ဒီ gene ကဘာသင်္ကေတကိုတည်ဆောင်ထားလဲဆိုတော့ protein ပြုလုပ်ဖို့အတွက် amino acid သင်္ကေတများကိုတည်ဆောင်ထားတယ် ကဲဒါဆိုရင်မင်းတို့ genes ဆိုတာကို DNA molecule ပေါ်မှာရှိတယ်ဆိုတာကိုနားလည်သွားပြီ genetic သင်တဲ့အခါမှာ ဒီ DNA structure ရဲ့အကြောင်းနဲ့ DNA structure ပေါ်မှာရှိတဲ့ genes ရဲ့အကြောင်းအသိရတာအရန်ကိုခက်ခဲပါတယ် အဲ့တော့မင်းတို့ဒီဥစ္စာကိုနားမလည်သေးဘူး တစ်ခေါက်တည်းနဲ့နားလည်ခြင်းမှာနားလည်မယ် အဲ့တော့ဒီဗီဒီယိုထပ်တလဲလဲ ပြန်နှောက်ထောင်ပေးပါ အဲ့တော့မင်းတို့သိမယ်နော် part A B C အဲ့ဒီသုံးခုကိုတွဲပြီးတော့မကြာခဏပြန်နှောက်ထောင်ပေးပါနော် part A B C အဲ့လိုတေချာရပြီးပြီဆိုတော့မှဖတ်စာအုပ်သေးကစာပိတ်ကိုကြက်ဖို့ကြိုးစားပေးပါ Okay, that's why you can't get out of the name of it. Thank you for your time and have a nice day. Bye bye.